Microsoft ထဲမှာကျွန်တော်တို့ဒီလိုမျိုးရွှေ့လို့ရတယ်ပေါ့နော်ရွှေ့လို့ရတဲ့ဘောင်းကနုတ်လေးတွေကိုကျွန်တော်တို့ဘယ်လိုထည့်ပြီးတော့ယူလဲဆိုတဲ့ဟာလေးကိုပြောပြမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါတော်ရီ1ကနေကြိုဆိုပါတယ်ကျွန်တော်အောင်ဖြိုးစောပါကျွန်တော်အခုပြောပြမယ့်ဗီဒီယိုကတော့မိထားတဲ့ဟာလေးပေါ့နော်ကျွန်တော် Microsoft Word မှာကနုတ်ဘောင်းတွေကိုကျွန်တော်တို့ဘယ်လိုမျိုးထည့်လဲဆိုတဲ့ဟာလေးကိုပြောပြမှာဖြစ်ပါတယ်လွယ်ပါတယ်အဲ့တော့ထည့်လို့ရတဲ့ပုံစံကတော့မျိုးစုံရှိပါတယ်ကျွန်တော်တို့ပုံမှန်ဆိုရင်တော့ insert sample တွေကနေသွားထည့်လို့ရတယ်သွားထည့်လိုက်ရင်တော့သူကရွှေ့ဖို့တော့နည်းနည်းလေးခက်လိမ့်မယ်ပေါ့နော်အဲ့တော့ခက်လိမ့်မယ်ဆိုတော့ဒီလိုမျိုးရွှေ့ပြောင်းလုပ်လို့ရကြတယ်ဆိုရင်တော့ကျွန်တော်တို့ PowerPoint လိုပဲအဓိကသုံးရမှာဒီ insert ပေါ့နော် insert tab တွေက shape တွေကကျွန်တော်တို့ဒီ text box ဆိုတဲ့ဟာလေးပေါ့နော်အဲ့ text box လေးကိုယူပြီးတော့ကျွန်တော်ကိုလိုတလောက်ပေါ့နော်ကိုလိုတလောက်ကိုဒေါင်းပြတ်တိုင်းလေးဖိဆွဲပါဒါဆို frame လေးတစ်ခုရလိမ့်မယ်အဲ့တော့ဒီကောင်ကဒီလိုမျိုးဆွဲပြီးသွားလို့ရှိရင်အပေါ်မှာ format ဆိုတဲ့ tab လေးပေါ်လာလိမ့်မယ်အဲ့ဒီထဲမှာဘာလုပ်ကြမလဲဆိုတော့ shape face ကို no face ထားပါ shape outline ကို no outline ထားလိုက်ပါထားလိုက်လို့ရှိရင်ဒီလိုဘောင်လေးပဲကျန်လိမ့်မယ်နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီတိုင်းလေးပဲထားမယ်ဒီတိုင်းလေးပဲထားပြီးသွားရင်ကျွန်တော်တို့ keyboard ကနေပေါ့နော် keyboard ကနေ window key ကိုဖိထားပြီးတော့အောင်နှိပ်ပေးပါအဲ့တော့ window key ဆိုတာမသိရင်ကျွန်တော်တစ်ချက်ပြပေးမယ်နော် window key ဆိုတာဒါလေးပေါ့ဒါလေးကိုဖိထားပြီးတော့အောင်နှိပ်လိုက်ရင်ကွန်ပျူတာမှာရှိတဲ့ RAM box ဆိုတဲ့ဟာလေးပွင့်ပါတယ်အဲ့ဒီထဲကနေကျွန်တော်တို့ကိုလိုချင်တဲ့ setting ကိုသွားလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကွန်ပျူတာတိုင်းမှာ character map ဆိုတဲ့ဟာလေးရှိပါတယ် character map ကတော့အဓိက font နေပေါ့နော် font နေအဓိကအဲ့ character map ထဲမှာသွားပြီးတော့ကြည့်လို့ရတယ်တချို့ font တွေကတော့စလုံးတွေမဟုတ်ဘူးပုံလေးတွေရှိတယ်ပေါ့နော်အဲ့တော့အဲ့ဒီပုံလေးတွေရှိတဲ့ font ကိုပြောင်းပြီးတော့မှအဲ့ဒီကပုံလေးတွေကိုကျွန်တော်သွားပြီးတော့ယူမယ်ပေါ့နော်အဲ့တော့ဒီမှာ character map ဆိုတဲ့ဟာလေးကိုရိုက်ပါ CH က MAP ပေါ့နော်အကုန်လုံးအသေးပါပဲပြီးသွားရင်ဘာလုပ်မလဲဆိုတော့ okay နှိပ်ပါဒါဆိုလို့ရှိရင် character map ဒီပေါက်ကလေးပေါ်လာပြီဆိုရင်ကျွန်တော်တို့ကဒီ font နေရာမှာ font ပြောင်းပေးရမယ်ပေါ့နော်အဲ့တော့ပုံလေးတွေရှိတဲ့ font ကကျွန်တော်မြန်မာမှုနဲ့ပတ်သက်တာဆိုလို့ရှိရင်ရွှေသွေး font ရှိပါတယ်ရွှေသွေးက2မျိုးရှိတယ်ပေါ့နော်အဲ့တော့ရွှေသွေးကဘယ်လို2မျိုးရှိတာလဲဆိုရင်ကျွန်တော်တို့ရှေ့ကနေပေါ့နော်ရွှေသွေးဆိုတဲ့စကားလုံးရဲ့ရှေ့မှာဘာမှမပါတဲ့ရွှေသွေးရှိတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ရွှေသွေးရဲ့ရှေ့မှာစလုံးတွေဘာမှမရှိဘူးရိုးရိုးရွှေသွေးပဲရိုက်ထည့်လိုက်တာနဲ့ဒီမှာပေါ်လာလိမ့်မယ်ပေါ့နော်အဲ့ထဲမှာလည်းဒါမြန်မာမှုနဲ့ပတ်သက်တဲ့ဟာတွေတော်တော်များရှိတယ်အဲ့တော့ကျွန်တော်တို့လိုချင်တဲ့ကနုတ်တွေရှိတဲ့ရွှေသွေး font ကတော့ဒီရွှေသွေး font နေမှာတော့မရှိပါဘူးရှေ့က U4 ပါတဲ့ရွှေသွေးပါအဲ့တော့ဒီ font နေမရှိရင်တော့သွင်းဖို့တော့လိုတယ်ပေါ့နော်အဲ့တော့ရှေ့ကနေ U4 လေးရိုက်လိုက်ပေါ့နော် U4 ရွှေသွေးအဲ့တော့ U4 ရွှေသွေးလို့ရိုက်လိုက်လို့ရှိရင်အဲ့မှာ font နေထွက်လာပါလိမ့်မယ်အဲ့တော့ကျွန်တော်ကဒီမှာ U4 ရိုက်လိုက်တော့ U4 ABC ဆိုတဲ့ font ဖြစ်သွားတယ်ရတယ်ကျွန်တော်အောက်ဘက်ကိုနည်းနည်းဆင်းမယ်သူ့ရဲ့အောက်မှာရှိပါတယ်အဲ့တော့ font သွင်းနည်းကိုလည်းကျွန်တော်အချိန်ရရင်တင်ပေးပါမယ်နော်ဒီမှာ U4 ရွှေသွေးဆိုပြီးတော့တွေ့ပါပြီအဲ့တော့အဲ့က font တစ်ခုကို click နှိပ်ပြီးတော့အောက် arrow key လေးနဲ့ keyboard မှာရှိတဲ့အောက် arrow key လေးနဲ့ကျွန်တော်လိုက်ပြီးတော့ကနုတ်တွေရှာပြီးလို့ရပါတယ်အဲ့ဒီကကိုကြိုက်တာယူပါကျွန်တော်တော့အခုဒါဘောင်ရဲ့တောင်းမှာထည့်တဲ့ဒီလိုတောင်း corner ပေါ့နော်ဒီတောင်းရဲ့တောင်းနာမှာထည့်တဲ့ဒီကနုတ်လေးတွေကိုကျွန်တော်တစ်ခုယူပြမယ်တစ်ခုပဲယူလိုက်ရင်ရပြီနော်ကျန်တာတော့ပွားလိုက်လို့ရတယ်အဲ့တော့ဒါလေးကြိုက်တယ်ဆိုပါစို့နော်အဲ့ဒါဆိုဒါလေးကိုတစ်ချက်ထောက်မယ်ကိုလိုချင်တဲ့ဟာလေးတစ်ချက်ထောက် select နှိပ်တယ် copy နှိပ်တယ်ပြီးရင်ဒါလေးကို minimize ခဏချထားလိုက်မယ်ဆိုတော့ text box ထဲမှာဒီ frame ထဲမှာကျွန်တော်ဘာလုပ်မလဲဆိုတော့ control နဲ့ v နဲ့ပေးချလိုက်တယ်เนาะ control ရဲ့ v เนาะကျွန်တော် b မဟုတ်ပါဘူး v ပါအဲ့တော့အဲ့လိုမျိုးပေးချလိုက်လို့ရှိရင်ဒီမှာကနုတ်ကလေးရလာပြီเนาะအဲ့ဒါလေးကိုကျွန်တော် select လေးပေးเนาะ select လေးပေးပြီးတော့ကြီးမယ်လေကျွန်တော်ဒီမှာကိုလိုတလောက်ပေါ့เนาะ100ပေါ့အဲ့ကျွန်တော်ဘောင်းလေးပါခတ်လိုက်မယ်ဘောင်းခတ်တာကကျွန်တော်2016 version ဆိုရင် design ထဲမှာရှိပါတယ်တခြား2010 version ဆိုရင်တော့ page layout ထဲမှာပဲအကုန်ရှိပါတယ်အဲ့တော့ page border မှာเนาะ page border sorry ကျွန်တော်ဒီဘက်အောက်ဘက်ကိုကာဆာချလိုက်မယ်ဒီ frame ထဲကိုမရောက်ချင်လို့เนาะ okay အဲ့တော့ page border ကိုသွားတယ် style ဆိုတဲ့နေရာမှာကိုကြိုက်တဲ့ style တစ်ခုကိုရွေးလိုက်ပေါ့เนาะလောဆယ်ကျွန်တော်ဒါလေးရွေးလိုက်မယ် okay ပေါ့အဲ့တော့ဒါလေးကိုဒီထောက်မှာထားမယ်เนาะအဲ့တော့ဒီ text box လေးကကျွန်တော်တို့လွယ်တကူပဲတန်းပြီးတော့ရွှေ့လို့ရတယ်ကိုလိုသလောက် size ကိုချုံချက်လုပ်ပေးပါဒီ frame တွေကိုလည်းချုံချက်လုပ်ပေးပါဗောနော် okay အဲ့တော့ပြီးရင်ဒါလေးကိုဒီမှာထားကြည့်အောင်တော့ arrow key နဲ့လည်းရွှေ့လို့ရတယ်နော်ရွှေ့လို့ရဖို့ကဒီဘောင်လေးကိုနှိပ်ထားပြီးတော့ကျွန်တော်ရွှေ့ရမှာဖြစ်ပါတယ် okay ရပြီဒါဆိုရင်ကျန်တဲ့ down တွေအတွက်ကကျွန်တော်ပွားလိုက်ရင်ရပြီဒီဘောင်လေးကိုဒီ frame လေးကိုကျွန်တော်ပွားလို့ရတယ်ဘာနဲ့ပွားလဲဆိုတော့ keyboard မှာရှိတဲ့ control key ကိုဖိထားပါဖိထားပြီးတော့ရင်ဒီဘောင်လေးပေါ့နော်ဒီဘောင်လေးပေါ် pointer တင်ကြည့်လိုက်အဲ့တော့ဆောင်းနာဒီလို i ပုံစံလေးကနေအပေါင်းလေးဖြစ်သွားလိမ့်မယ်အဲ့ဒါဆိုဆွဲယူလာလို့ရတယ်ပေါ့နော် mouse ကိုလွှတ်မယ်ပြီးတော့မှ keyboard က control key ကိုလွှတ်ပါဒါဆိုတခုရသွားပြီဒါဆိုရင်ကျွန်တော်တို့ဒီဘက်ကိုလှမ်းမယ်လေလှမ်းမယ်ဆိုတော့ format ထဲကိုသွားတယ် arrange ဆိုတဲ့ group မှာနော် arrange ဆိုတဲ့ group ထဲမှာကျွန်တော် rotate ဆိုတဲ့ဟာလေးရှိပါတယ်rotate မှာကျွန်တော်ဒါလေးတွေလိုက်ယူကြည့်မယ်အခုဆိုရင် rotate right 90 degree ပေါ့ဒါလေးကိုရွေးလိုက်တယ် okay ဒီလိုပုံစံဖြစ်သွားတယ်ဘောင်းကနေပြီးတော့ဖိဆွဲရွှေ့ပါကိုလိုအပ်တဲ့အနေထားရအောင်ကျွန်တော်တော့ arrow key နဲ့သွားပေးပါဒါပါပဲเนาะ
အဲ့တော့ပြီးသွားရင်ကျွန်တော်နောက်ထပ်တစ်ခုကိုထပ်ပွားမယ် control နဲ့ပဲပွားပါနော် control နဲ့ဖိပြီးတော့ယူလာပါ mouse ကိုလှုပ်ပြီးတော့မှ control key ကိုလှုပ်ပေးပါပါနော်အဲ့ဆိုတော့ဒီလိုရပြီသူ့လေးလမ်းမယ် rotate သူကတော့ဒီလိုဖြစ်လိမ့်မယ် flip နော် okay ဒီနားလေးမှာထားလိုက်တယ်အမှန်တော့ဒါက page maker မှာလောက်ရတာပိုကောင်းနိုင်များဒီလားအဲ့တော့ Microsoft Word သုံးတဲ့လူတွေကြတော့ okay Microsoft Word မှာလောက်ပြဆိုတော့ကျွန်တော်လောက်ပြပေးတယ်ကျွန်တော်တော့ page maker မှာလောက်ရတာပိုကြိုက်တယ်ဘာလို့လဲဆိုတော့ဒီ frame တွေကအစရွှေ့ပြီးတော့လေမလိုအပ်လို့ရှိရင်ဘေးမှာချထားလို့ရတယ်ပြီးမှဒီစာရွက်ပေါ်ကောက်တင်ပေါ့အဲ့လိုမျိုး page maker ကတော့ဟိုရွှေ့ဒီရွှေ့ဒီထက်ကပစ္စည်းတွေကိုခိုးနားထားထိနားထားလုပ်လို့ရတယ် web မှာကျတော့အဲ့လိုလုပ်လို့မရဘူးဥပမာဒီဟာကြီးကျွန်တော်မလုပ်လေမလုပ်ခဏဘေးကိုပုံထားခြင်းလဲဆိုအဆင်မပြေဘူးအဲ့လိုတော့ရှိတယ်ဒီမှာတော့အဓိကစာတွေရွှေ့ပြောင်းလုပ်ရတာချုံးချဲလုပ်ရတာတွေက web မှာတော့တိတ်အဆင်မပြေဘူးပြ page maker တော့ပိုကောင်းပါတယ်အဲ့ page maker ကိုလည်းများများလေ့လာထားပါတော့ကျွန်တော် web ထဲမှာပဲတိတ်ပြီးတော့ဟိုအကုန်လုံးမလဲစေခြင်းဘူးတခြားဟို professional line တွေလည်းဆက်ပြီးတော့လေ့လာသင့်တယ်ပေါ့နော်အဲ့တော့ဒါတွေကတော့ဆိုင်းနဲ့ရသွားပါလိမ့်မယ်နော် okay အခုလိုမျိုးဒါဘောင်လေးတစ်ခုရသွားပြီဖြစ်ပါတယ်အဲ့ဒီဘောင်နေရာမှာတခြားပုံတွေယူထည့်ကြည့်ပါနော်ယူထည့်ကြည့်ပါအဲ့တော့ရွှေ့လို့ရဖို့ကဒီ touch box 3မှာပဲရလိမ့်မယ်ဒီ sample တွေကနေလာထည့်မယ်ဆိုရင်တော့သူကတော့ကာစာချလိုက်တဲ့နေရာကိုဝင်သွားတာဖြစ်တဲ့အတွက်အဲ့ဒါကိုရွှေ့ဖို့ဆိုရင်တော့ကိုလိုအပ်တဲ့နေရာကိုရွှေ့ဖို့ဆိုရင်တော့တော်တော်လေးခက်လိမ့်မယ်ရမယ်လို့ထင်ပါတယ်နော်ဒါလေးကိုစမ်းကြည့်ပါဒီနေရာမှာတခြားပုံလေးတွေကိုလည်းယူပြီးတော့ပြောင်းထည့်လို့ရလောက်မယ်လို့ထင်ပါတယ်နော်โอเคအဆင်ပြေကြပါစေတခြားမေးချင်တာရှိလို့ရှင်လဲဒီ video ရဲ့အောက်မှာမေးလို့ရတယ်လို့ကျွန်တော်ရဲ့ Facebook page မှာလည်းလာပြီးတော့မေးလို့ရပါတယ်